မင်္ဂလာပါ EV's Kitchen ကနေပြန်လည်ကြိုဆိုပါရစေ။မိတို့ဒီနေ့မှာတော့ Tiramisu ကိုမွေးနေ့ကိတ်တစ်ခုအနေနဲ့ဖန်တီးပြပေးမယ်နော်။ Tiramisu ကလုပ်ရတာဆိုလို့ရှိရင်တအားလွယ်တယ်။ဘာဖြစ်လို့လဲဆိုရင်သူကဒီလိုမျိုးပေါ့နော် sponge finger ဆိုတဲ့ ready made လာတဲ့ဟာလေးတွေကိုသုံးပေးတယ်ပေါ့နော်။အဲ့ဒါရဲ့အဓိကကတော့သူ့ရဲ့ cream ပေါ့နော်။အရန်အလှဆင်လို့မရတဲ့ကိတ်တစ်ခုပေါ့နော်။ဒါပေမဲ့စားရတာအရန်ကောင်းတယ်။ဒီမှာတော့မဲကြီးကမွေးနေ့ကိတ်လုပ်မယ်ဆိုတော့ recipe ကိုနည်းနည်းလေး modification လေးတွေလုပ်ထားတယ်မွေးနေ့ကိတ်တစ်ခုအနေနဲ့ဖန်တီးလို့ရအောင်ဒါကိုသုံးပြီးတော့မဲကြီးလုပ်ပြပေးထားတယ်ပေါ့နော်အဲ့တော့ပါဝင်ပစ္စည်းတွေကိုကြည့်ကြမယ်နော် sponge finger ready made လေးတွေပါမယ်အဲ့ဒါကစုစုပေါင်းဆိုလို့ရှိရင်18ခုလောက်သုံးလို့ရတယ်ဒီလိုမျိုးအထုပ်ကလေးတွေနဲ့လာတယ်နော်ဒါအသင့်သုံး supermarket တွေမှာဝယ်ပြီးတော့သုံးလိုက်ရုံပဲကိုယ့်အကိုလုပ်ချင်တဲ့လူတွေအတွက်မဲကြီးအရင်တုန်းကလုပ်ဖူးတဲ့ recipe လေးကိုထည့်ပေးထားတယ်နော်အဲ့တော့ဒါစုစုပေါင်း18ခုကိုတချို့နေရာလေးတွေကိုဖြတ်ထားပေးမယ်အဝိုင်းနဲ့လုံးမှဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီတဲကိုဝင်အောင်လို့ပေါ့နော်ဘေးနားမှာလည်းနည်းနည်းဖြည့်လို့ရအောင်အစလေးတွေကိုဖြတ်ထားပေးမယ်နော်ဒါကကိတ်အပိုင်းကဒါပြီးသွားပြီအခု cream အပိုင်းကိုဆက်ကြည့်ကြမယ်နော် tiramisu အတွက် cream ကိုပြင်ကြမယ်နော်အဲ့ဒါအတွက်ဆိုလို့ရှိရင်ဒီမှာသုံးတာက mascarpone cheese ကိုသုံးတယ်ပေါ့နော်ဒီဟာက tiramisu ရဲ့အရသာကိုပို့ပြီးတော့ကောင်းမွန်စေတယ်ပေါ့နော်cream cheese ကိုလည်းသုံးလို့ရတယ်ဒါပေမဲ့သူ့အရသာအဲ့လောက်ကြီးမကောင်းဘူးပေါ့နော် tiramisu ဆိုလို့ရှိရင် mascarpone cheese ကိုပဲရွေးသုံးပေးမယ်ဒါစုစုပေါင်းဆိုရင်မဲက250 gram ကိုသုံးတယ်ပေါ့နော်ဒါကတော့ whipping cream 110 gram ကိုချိန်ထားပေးတယ်ပေါ့နော်ကြက်ဥအနှစ်နှလုံးကိုမဲသုံးပေးတယ်တကြားကတော့ custard sugar 50 gram ကိုသုံးတယ် gelatin powder ကစပွဲစွန်းတစ်စုံကိုသုံးပေးရမယ်နော်ပြီးရင်ရေလဲပါမယ်နော်ရေကတော့စပွဲစွန်း3စွန်းကို gelatin နဲ့ခဏနေထည့်ပေးမယ်နောက်အရေးကြီးတဲ့ပါဝင်ပစ္စည်းတစ်ခုကတော့ဒါ coffee liquor ပေါ့နော်tiramisu မှာအဲ့ဒီအရသာလေးနည်းနည်းရှိတာကသူ့ရဲ့ထူးခြားချက်ပေါ့နော်တကယ်လို့ကိုကအရက်မသုံးကျင်ဘူး alcohol ရှောင်နေဆိုရင်တော့ဒါကိုဖယ်ထားပေးလို့ရတယ်ဒါပေမဲ့လည်းသူ့အရသာ cream မမီတော့ဘူးပေါ့နော်ဒီကောင်ကကြတော့ဒီမှာ coffee liquor မှာမှအမျိုးမျိုးရှိတယ်အဲ့လိုသုံးတဲ့ coffee liquor ကဒီလိုဟာမျိုးပေါ့နော်သူက Irish ခလာပြီးတော့များသောအားဖြင့်ဆိုရင်တချို့ coffee liquor တွေကအယောင်မဲတယ်နောက်အဓိကကြတဲ့ပါဝင်ပစ္စည်းတစ်ခုကတော့ coffee ပေါ့နော် coffee ကဒါ espresso ရဲ့ရိုးရိုး coffee long black ကိုမဲက2မျိုးရောတာပေါ့နော်စုစုပေါင်းဆိုရင်1 cup ကြော်လေးရှိလိမ့်မယ်ဒီထဲကိုမှမဲတို့ကတကြားပေါ့နော်စပွဲစွန်းတစွန်းတတလေးလာပြီးတော့ရောပေးလိုက်မယ်နော်ဒီထဲကိုမှခုနကမဲပြောတဲ့ coffee liquor ကိုလာပြီးတော့ရောထည့်လိုက်မယ်ဒါကိုဘေးဖယ်ထားပြီးတော့အခု cream အတွက်ကိုဆက်ပြင်ကြမယ်နော် gelatin ကစပွဲစွန်းတစ်စွန်းကိုလာပြီးတော့ထည့်ပေးမယ်ဒါကမုံကိုပို့ပြီးတော့ခဲပစ်သွားအောင်လုပ်တာပေါ့နော်အဲ့တော့ gelatin ကိုပွားလာအောင်ရေစပွဲစွန်း3စွန်းနဲ့အရင်လာပြီးတော့ထည့်ပေးလိုက်မယ်ပေါ့နော်တကယ်လို့ကိုက gelatin မသုံးကျင်ဘူးရှောင်နေဆိုလို့ရှိရင်အာဂါကိုသုံးလို့ရတယ်ပေါ့နော်အာဂါကကြတော့ကြောက်ကြောမှုန်ပေါ့နော်သူကအဲ့လိုမျိုးပြီးရင်ကျက်ဥအနှစ်နှလုံးကိုမဲရိုးကတကြားနဲ့လာပြီးတော့ခောက်ပေးမယ်နော်ဒါတကြားစပွဲစွန်း3စွန်းရေကိုစပွဲစွန်းတစ်စွန်းလာထည့်ပေးမယ်ဒါကိုမဲရိုးကမီးပေါ်မှာဆက်ပြီးတော့ကြိုပေးရမယ်ပေါ့နော်ကြိုတဲ့အခါမှာရေနွေးငွေ့နဲ့သူကပူအောင်လုပ်ပေးမယ်မီးပေါ်မှာတော့ဓာတ်ရိုက်မထိဘူးပေါ့နော်ခွက်တစ်ခွက်ထဲမှာရေနွေးကိုထည့်မယ်ပြီးရင်စူအောင်တဲမယ်ပြီးရင်ဒါကိုအပေါ်ကတင်ပြီးတော့80ဒီဂရီရအောင်မဲကြီးတို့အပူသွားပေးမယ်နော်ခုဒါကလည်း80ဒီဂရီစင်တီဂရိတ်ကိုရောက်ပြီဆိုတော့မဲကြီးတို့ဒီထဲကို gelatin လာထည့်လို့ရပြီနော် gelatin လည်းလုံးဝပျော်သွားပြီဒါကိုနည်းနည်းလေးနှွေးသွားအောင်အေးခံမယ်ဒီကြားထဲမှာမဲတို့ cream ကိုဆက်လုပ်ကြမယ်နော် mascarpone cheese 250 gram whipping cream 110 gram ဒါကိုမှွေဆက်ကလေးနဲ့နည်းနည်းလေးပြစ်သွားအောင်မှွေပေးမယ်နော်ဒီနေလောက်ဆိုရပြီနော်အခုကြက်ဥနဲ့ gelatin နဲ့ရောကလည်း30ဒီဂရီပတ်ဝန်းကျင်လောက်ကိုရောက်သွားပြီပေါ့နော်အဲ့တော့ဒီထဲကိုမဲတို့ရောထည့်ပေးမယ်
ဒီလောက်ဆိုရင်ရပြီသူကခက်ပြော့အနေထားပဲเนาะဒါကိုမိန်းတို့က chill လို့အောင်မှာ gelatin ပဲပါမှာဆိုတော့နောက်ပိုင်းကျရင်သူဟာသူတိတ်ကလေးပြန်ဖြစ်သွားနိုင်မယ်เนาะအခုစပြီးတော့အလှဆင်တော့မယ်เนาะဒါအတွက်ဆိုရင်မိန်းကဒီလိုမျိုး ring ကိုတုံးတယ်ဒါကလေ adjust လုပ်လို့ရတယ်ပြန်ကန်မထွက်သွားအောင်လို့ဒီမှာ cello tape လေးနဲ့ထိန်းပေးလိုက်မယ်ပေါ့เนาะဒီထဲမှာဘေးနားကိုပတ်ဖို့ဒီဟာ plastic အကြည်ကိုသုံးပေးရပေါ့เนาะဒီ side က9လက်မ side ပေါ့เนาะအဲ့တော့ဒါအစင်းသင်းဖြစ်သွားပြီဆိုရင်အခု sponge finger တွေကိုစပြီးတော့နှစ်လို့ရပြီပေါ့နော်အဲ့တော့ sponge finger တစ်ခုကိုယူမယ်ခုနကပြင်ထားတဲ့ coffee တွေကိုဒီလိုလေးလာလုပ်ပေးမယ်เนาะဒီလောက်ဆိုရပြီเนาะအဲ့ဒါကိုဒီထဲမှာလာပြီးတော့ထည့်ပေးလိုက်မယ်เนาะတချို့ sponge finger လေးတွေကိုမကြီးကဒီလိုဖြတ်ထားတယ်ပေါ့နော်ဘာလို့လဲဆိုရင်ဒီဘန်းနဲ့အညီထည့်ခြင်းလို့ဒီဘေးနားမှာလိုတဲ့ဟာလေးတွေကိုတတ်နိုင်သမျှကိုကလိုက်ဖြည့်ပေါ့နော်ကိုက cake base ကိုလိုချင်တာဖြစ်တဲ့အတွက်ကြောင့်မလို့အဲ့လိုလေးလုပ်တာပေါ့နော်ကဲဒါဆိုရင်တော့ရသွားပြီပေါ့နော်ဒီပေါ်မှာစပြီးတော့ cream ကိုဖြည့်ကြမယ်နော်လောင်းလို့ရတဲ့အနေထားဒီလိုလေးပေါ့နော်ဒီလိုလေးတကယ်လို့ကိုကရေခဲတတာထဲမှာနည်းနည်းထည့်ပြီးသွားလို့ခဲသွားတယ်ဆိုရင် microwave နဲ့20 second လောက်အပူပေးလို့ရတယ်ပေါ့နော်သူက gelatin ပါတာကြောင့်မို့လို့နည်းနည်းခဲတယ်ဒါကိုမိတို့က3ပုံ1ပုံလောက်ပေါ့နော်ကိုဒီထဲကိုလာထည့်မယ်ဒါလေးကိုဒီလိုလေးနည်းနည်းလေးဖြန့်ပေးမယ်မနော်အဲ့တော့ဒီလိုအနေထားမှာနည်းနည်းလေး shake လုပ်ပေးလို့လည်းရတယ်ပေါ့နော်သူကတော်တော် cream ကဒီလိုအနေထားဆိုတော့အဲ့ဒီပုံမှာမှကြံတဲ့ sponge finger တွေကိုထပ်ပြီးတော့တင်ပေးမယ်ပေါ့နော်ဒါလေးကိုမျက်နှာပြင်နည်းနည်းလေးညှိပေးလိုက်ပေါ့နော်ဒါကိုမိတ်တို့3နာရီလောက် chill လုပ်ပေးမယ်ပြီးရင်တော့ final decoration ကိုသွားကြမယ်ပေါ့နော်ဒါကတော့နောက်ဆုံးပိတ် final decoration အနေနဲ့မိတ်တို့က whipping cream 135 gram ကိုဒါတကြားက33 gram လောက်နဲ့ပေါ့နော်ရောပြီးတော့ခောက်လိုက်မယ်ဒီအဆင့်ကမပါလဲရတယ်နော်ခုနကအဆင့်မှာနေ chill လုပ်ပြီးသွားလို့ရှိရင်ကိုပေါက်တာလေးဖြူလိုက်ရင်ပြီးသွားပြီပေါ့နော်ဒါကတော့မိတ်တို့ကမွေးနေ့ကိတ်ဆိုတော့နည်းနည်းလေးပို့ပြီးတော့လှအောင်လို့ cream လေးပါထပ်ဖြည့်ပေးမယ်နော်နော်ဒီလိုအနေထားဆိုရင်ရသွားပြီနော်ပြီးရင်ဒီထိတ်ကလေးကိုဒီလောက်ကလေးပဲဖြတ်ပေးအောင်မယ်နော်ဘာမှထူးထူးဆန်းဆန်းဟိုခေါင်းနေပါမတုံးပေါ့နော်ဒါလေးကိုခုနလှုပ်ထားတဲ့ကိတ်ပေါ်မှာလာပြီးတော့ pipe လုပ်ပေးလိုက်ရင်ရပြီနော်နော်ကဲဒါဆိုရင်တော့ cake လေးထွက်လာပြီပြီးရင်တော့နောက်ဆုံးမိတ် final decoration အနေနဲ့ကိုမှုန်ကိုဒီပေါ်မှာလာဖြူပေးလိုက်မယ်နော်ဒါကို cake ပေါ်မှာစိုက်ပြီးတော့အလှဆင်လိုက်ရင်တော့မကြီးတို့ decoration လုံးဝပြီးသွားပြီပေါ့နော်ကဲအခုဆိုရင်မကြီးတို့ရဲ့ tiramisu မွေးနေ့ cake လုံးကြီးပြီးသွားပြီပေါ့နော်ထုံးစံတိုင်းပဲအကုန်လုံးလွယ်လွယ်ကူကူဆိုတော့အားလုံးအဆင်ပြေမယ်လို့မကြီးမျှော်လင့်ပါတယ်မကြီးတို့နောက်မှတွေ့ကြမယ်နော်